ကျွန်တော်ဒီနေ့ကျွန်တော်ဒီကွာလိလာရမယ်အရာကတော့တမန်တော်ဝတ္ထုခန်းကြီးလေးအပိုင်ငယ်32ကနေတမန်တော်ဝတ္ထုခန်းကြီးငါအပိုင်ငယ်10တိအထိကျွန်တော်တို့တွေ့ရတဲ့ဘာနဘာရဲ့နောက်တစ်ခုအာရဏိနဲ့ရှစ်ဖိတွေရေတို့ရဲ့အကြောင်းဖြစ်ပါတယ်။နောက်စဉ်ကတော့ကျွန်တော်တို့ရဲ့ပစ္စည်းဥစ္စာအချိန်ဘန္တာအစွန်းအစများအားဖြင့်တပါးသူကိုအစေခံခြင်းအားဖြင့်သက်သာစေပွင့်ရန်အတွက်အားပေးခြင်းဖြစ်ပါတယ်။အဲတော့ကျွန်တော်ဘုရားကင်အနာနဲ့ကျွန်တော်ပစ္စည်းကျွန်တော်ဥစ္စာကျွန်တော်အချိန်ကျွန်တော်အစွန်းအစတွေအားဖြင့်တပါးသူတွေကိုသက်သာအောင်ထူမခြင်းအားဖြင့်ကျွန်တော်အစေခံဖို့ရန်အတွက်ဒီတမန်ကျမ်းစာကကျွန်တော်ကိုညွှန်ကြားတာဖြစ်ပါတယ်။အဲတော့အဖြစ်အပျက်လေးကိုပြန်ပြောရမယ်ဆိုရင်ဘုရားသခင်ကပါဏီကြီးပေါ်မှာပရမဆုံးသောအသင်းတော်ကိုဂျေရုရှလင်မြို့မှာတည်ထောင်ပါတယ်။ကောင်းဆောင်တွေကတော့ဂျူးလိုမျိုးဖြစ်တယ်။ယုံကြည်သူတွေကလည်းအများစုဂျူးတွေဖြစ်တယ်။ဆိုတော့အဲ့ဒီချိန်မှာအသင်းတော်ကလည်းအင်မတန်မှကြီးထွားပြီးတော့လူအုပ်ကြီးလည်းအများများလာတဲ့ချိန်မှာသူတို့စာရေးတောက်ရေးအတွက်အများကြီးလိုအပ်လာတယ်။အဲ့ဒီချိန်မှာအဲ့ဒီဂျေရုရှလင်မြို့ခံအသင်းတော်ထဲကဘာနဘာဆိုတဲ့လူတစ်ယောက်ကသူရဲ့မြေကွက်ကိုရောင်းတော့တမန်တော်ရဲ့ချီးရင်မှလာချထားတယ်ဆိုတော့အဲ့ဒီလိုပဲနောက်တစ်ယောက်ကလည်းအာရဏိနဲ့ရှစ်ဖိယနေမယားကလည်းဟုတ်ပြီငါတို့လည်းပဲဘာပဲဖြစ်ဖြစ်လုံမှာပဲကောင်းမယ်ဆိုတော့အနေထားမျိုးဖြစ်မယ်သူတို့နှစ်ယောက်လည်းပဲသူတို့ရှိတဲ့အရာလေးကိုအကုန်လုံးမပြင်းလည်းဖဲ့ရောင်းပြီးတော့တမန်တော်ရှေ့မှာငါတို့လည်းပဲဒီလိုလုပ်ပါတယ်ဆိုတော့လာပြခြင်းနော်ဆိုတော့သူတို့ရောင်းတယ်ဆိုတော့သူတို့ရောင်းရတဲ့ငွေကိုနှစ်ပုံပုံလိုက်တယ်တပုံကိုတော့သူတို့ဖွက်ထားတယ်တဲ့တပုံကိုကျတော့တမန်တော်ယူသွားတယ်အဲ့တော့နာနဲ့တမန်တော်ပေသူတို့ကလည်းအာဏဏိရောက်လာတော့ဒါကုံမဲ့လားဆိုတော့ဟုတ်ပါတယ်တဲ့အကုံပါတဲ့အဲ့ဒါနဲ့ချက်ချင်းပဲပေသူတို့ကလည်းမျက်ထွက်ပြီးတော့အာဏဏိကိုဘာဖြစ်လို့မင်းဟာနော်မင်းဥစ္စာမင်းပစ္စည်းပဲဘာဖြစ်လို့ဒီလိုနေလဲတော့ကြည့်အောင်ဇာရမာနကမင်းကိုလှည့်ဖျားတယ်လဲဆိုပြီးတော့ပြောလိုက်တော့သူလည်းလိမ်မှန်ပေါ်သွားတော့နှလုံးခုန်တာရပ်သွားတယ်ထင်ပါတယ်အဲ့ဒါနဲ့သေသွားရော၃နာရီကြာတော့သူ့မိမလည်းရောက်လာ။ကဲမင်းတို့မြေကွက်ဒီလောက်နဲ့ရောက်တာအကုန်ဟုတ်ပါသလား?ဟုတ်ပါလေ။အေးမင်းရဲ့ယောက်ျားဟိုမှာသွားတဲ့ကြိုတဲ့သူရီကတကဝမင်းရှေ့မှာရောက်တော့မယ်။မင်းကိုလည်းအဲ့လိုပဲတကြိုပါလိမ့်မယ်ဆိုတော့သူလည်းချက်ချင်းပဲလဲပြီးတော့သေသွားတယ်။ဆိုတော့အဲ့ဒီဖြစ်ပျက်ကြီးကိုကြားတဲ့မယုံကြည်သေးတဲ့သူရောယုံကြည်သူတွေအားလုံးကကြားပြီးတော့ကြောက်ရွံ့တုန်လှုပ်ပြီးတော့အသင်းတော်ကိုယူတည်ကြတဲ့တမန်တော်ကြီးကကောင်းဆောင်မှုကိုသခင်ယေရှုကလည်းပါရှိခြင်းထင်ရတာကျွန်တော်တွေ့ရတယ်နော်ဒါဆိုရင်ဒီဖြစ်ပျက်ပုဂ္ဂိုလ်ကတော့အာရဏိရဲ့နောက်ဘာနဘပေါ့သူတို့နှစ်ယောက်ရဲ့အသက်တာကိုကျွန်တော်တို့ပြန်ကြည့်ပြီးတော့ကျွန်တော်တို့လည်းပဲဘလူစိတ်တဘောထားမျိုးနဲ့အစီခံမလဲဆိုတဲ့အကြောင်းကိုကျွန်တော်တို့နားလည်ဖြစ်ပါလေနော်အဲ့တော့ဒီအဖြစ်အပျက်ကိုကျွန်တော်လေ့လာတဲ့အခါမှာဘာတွေကျွန်တော်တွေ့နိုင်သလဲဆိုတော့ဘုရားသခင်ကယောမအင်ပါယာတခုလုံးမှရှိနေတဲ့နိုင်ငံတွေအသီးသီးကနေပြီးတော့ဂျူးလူမျိုးများကိုစုရုံးစေပြီးတော့ဂျူးလူမျိုးများရဲ့ရက်90ခန့်ခံရတဲ့ဘွဲတော်နေ့ပင်ဒီကုတ်တည်နေ့မှာသူ့ရဲ့အသင်းတော်ကိုတီထောင်ဖို့ရန်တော့ဘုရားသခင်ရွေးချယ်ပြီးတော့တမန်တော်နှစ်မှာတင်းတော်တီထောင်အဲ့ဒါပြီးတာနဲ့မကြပါဘူးတင်းတော်တီထောင်ပြီးပြီးချင်းမှာပဲရက်အနေငယ်အသွင်းမှာပဲအသင်းတော်ကဘလို့ဖြစ်လာသလဲဆိုတော့တကယ်တော့အသင်းတော်စာရကတပည့်တော်120နဲ့အသင်းတော်ကိုဖွင့်လိတီထောင်ခဲ့ပြီးတော့ရက်အနေငယ်အသွင်းမှာပဲအသင်းသားလူဦးရေဟာ8,000ကျော်ထိမြင့်တက်သွားတယ်ဆိုတော့အဲ့ဒီလိုပြောင်းလဲလာတဲ့ယုံကြည်သူများကသူတို့ရဲ့နေရသူတို့ရဲ့တိုင်းပြည်ကိုမပြောင်းမဲနဲ့ဂျေရုရှလင်မြို့အသင်းတော်မှာပဲကြာရှည်စွာနှုတ်ကပတ်တော်ခံယူတယ်မိသားရဖွဲ့ကြတယ်ဧဝံဂေလိဝေငှကြတယ်ဆုတောင်းခြင်းဒီမှာပျော်မွေ့ကြပြီးတော့ကောင်းကင်ဘုံကိုသခင်ယေရှုပြန်တက်သွားတဲ့အချိန်မှာကောင်းကင်တမန်နှစ်ပါးကတမန်တော်တွေကိုမင်းတို့ဘာလို့အဲ့လိုကြည့်သလဲယေရှုကဒီလိုပြန်တက်သွားတယ်လို့ပဲဒီလိုပြန်ဆင်းလာမယ်လို့သူတို့ကိုမှားထားတဲ့ဂတိတော်အတိုင်းပေါ့နော်သခင်ယေရှုကချက်ချင်းပြန်လာတော့မှာပဲဆိုပြီးတော့အိမ်မပြန်ပဲစောင့်ဆိုင်းနေကြတာဖြစ်ပါလိမ့်မယ်အဲဆိုတော့သူတို့ရဲ့အတုံးစိတ်ဒီစားစရိတ်ဒီရဲ့လိုအပ်ချက်ကအယံကိုကြီးမားတဲ့ပမာဏငွေအမောင့်ဖြစ်ပါလိမ့်ဆိုအဲ့ဒါကြောင့်ဂျေရုဆလင်အသင်းသားတွေထဲကနေမြေခံတွေကသူတို့ပိုင်ဆိုင်တဲ့မြေတွေအိမ်တွေ
သူတို့ပိုင်ဆိုင်ထားတဲ့အရာတွေကိုရောင်းပြီးတော့ကောင်းကင်ပန်းသာအဖြစ်သူတို့စုဆောင်းလိုက်တာဖြစ်ပါတယ်ဆိုတော့အဲ့ဒီသူတွေထဲကနေပြီးတော့ပါဏဘကအကြည့်ရတာပရမဇုံပေးလှူပြီးတော့ပုံသက်သေပြတဲ့သူဖြစ်နိုင်တယ်ဒါကြောင့်သူ့ကိုဒီနေရာမှာမှတ်တမ်းတင်ထားတယ်အဲ့တော့ဒီတမန်တော်၄ရဲ့အဆုံးပိုင်းနဲ့တမန်တော်၅ရဲ့အစပိုင်းကိုကျွန်တော်ဆက်ဆက်ကြည့်တဲ့အခါမှာဘာနပရဲ့ရည်ရင်းမှုရည်ရောမှုရဲ့နောက်အာနဏိနဲ့ဇနီးမောင်နှံတို့ရဲ့မယိုးသားမှုကိုအရှိန်အောင်ရှင်သွဲပြီးတော့ပေါ်ပြထားတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါဆိုနံပါတ်၁အနေနဲ့ကျွန်တော်တို့ကနဦးယုံကြည်သူအဲ့ဒီကနဦးပထမဆုံးသောဂျေရုဆလင်အသင်းတော်မှာရှိတဲ့ယုံကြည်သူများရဲ့ပုံသက်တွေကိုအပိုက်ရင်30နှစ်ကနေ35အထိကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့မှာကျွန်တော်တို့ကြည့်တဲ့အခါမှာအဲ့မှာရှိနေတဲ့ကနဦးယုံကြည်သူများဟာကျွန်တော်တို့ခေတ်ကာလအဆက်ဆက်မှာရှိနေတဲ့ကျွန်တော်ယုံကြည်သူတွေအတွက်တကယ်ကိုကောင်းမွန်တဲ့ပုံသက်တွေသူတို့အားလုံးထားခဲ့နိုင်တယ်။ဆိုအဲ့ဒီအရာကိုတမန်ကျမ်းစာကဘယ်လိုဖော်ပြတယ်လဲဆိုတော့ယုံကြည်သောသူအပေါင်းတို့ဒီစိတ်နှလုံးတည်ညီတည်ညွတ်တည်ရှိကြ၍အဘယ်သူများမိမိဥစ္စာတစ်စုံတစ်ခုကိုငါဥစ္စာဟု၍မဆိုဘဲလက်ရှိသမျှသောဥစ္စာတို့ကိုဆက်ဆံသဖြင့်သုံးဆောင်ကြ၏လို့ဖော်ပြထားတယ်။အဲ့တော့နံပါတ်1သူတို့ရဲ့အသင်းတော်တစ်ခုလုံးရဲ့ပုံသက်တွေကတော့စီးလုံးညီညွတ်ခြင်းဖြစ်တယ်။တစိတ်တည်းတတဘောတည်းဧဝံဂေလိတရားကိုတူညီတဲ့ဧဝံဂေလိတရားကိုသူတို့ကြားတယ်။အဲ့ဒီဧဝံဂေလိတရားကြောင့်သူတို့ဟာအမြင်ညီလဲတူလာတယ်။သူတို့ရဲ့ယူပါယုံညီလဲတူလာတယ်။သူတို့ရဲ့ခံစားချက်ညီလဲတူလာတယ်။အဲ့ဒီခါမှာတလုံးတစ်ပါးတည်းသူတို့လက်တွဲကြတယ်။အဲ့တော့သူတို့ရဲ့စီးလုံးညီညွတ်ခြင်းရဲ့ကောင်းကြီးမင်္ဂလာကိုတမန်ကျမ်းစာကစီးလုံးညီညွတ်ခြင်းဟာကောင်းကြီးမင်္ဂလာရဲ့စီးဆင်းရာလမ်းကြောင်းဖြစ်တယ်လို့တမန်ကျမ်းစာကဖော်ပြထားပါတယ်။ဆာလံတရားသင်း33အပိုင်းရဲ့တမန်ကြီးတွေကမှညီကိုတို့ဒီသဘောတူလဲပေါင်းဖို့ကြားသိရမှာအလွန်ကောင်းပေ၏။နောက်အဆုံးသတ်တဲ့နေရာမှာတော့ထိုတို့နေတဲ့နေရာမှာတဲ့အသက်ရှင်ခြင်းကောင်းကြီးဘုရားခင်ချပေးတယ်လို့ပြောပါတယ်။ဒါကြောင့်ဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာချပေးဖို့ရန်အတွက်လို့ဝတ်ချက်တစ်ခုကတော့အများကြီးထဲကစီးစီးလုံးလုံးညင်ညင်ညွတ်ညွတ်တတဘောထဲနဲ့နေထိုင်သောအုပ်စုအသင်းတော်ပဲဘုရားသခင်ရဲ့ကောင်းချီးပေးခြင်းမင်္ဂလာစီးစင်းနိုင်ပါတယ်အဲ့တော့ဒီနောက်ထပ်တို့ညင်ညွတ်ရခြင်းရဲ့လို့ဝတ်ချက်ကတော့ဘာကြောင့်လဲဆိုတော့တန့်ရှင်သောဝိညာဉ်တော်နဲ့တို့ဟာပြီးဝချင်းပြီးဝကြတဲ့အတွက်ကြောင့်စီးလုံးချင်းဖြစ်လာပြီးတော့စာတိနဲ့တကယ်လို့ပြီးဝမယ်ဆိုရင်တော့ကွဲပြားခြင်းရဲ့အစဖြစ်ပါတယ်အဲ့တော့ကျွန်တော်တင်တော်မှာလဲကျွန်တော်မိသားစုတွေမှာလဲဝိညာဉ်တော်နဲ့ပြည့်ဝခြင်းဟာစီးလုံးညီညွတ်ခြင်းရဲ့အစဖြစ်ပြီးတော့စာတိနဲ့ပြည့်ဝခြင်းကတော့ကွဲပြားခြင်းရဲ့အစဖြစ်ရဆိုတော့ကျွန်တော်တွေ့နေတယ်အဲ့တော့နံပါတ်1နောက်တစ်ခုသူတို့ပေးတဲ့ပုံသက်တွေကဘာလဲဆိုလို့ရှိရင်မိမိတို့ဥစ္စာကိုတဲ့ကိုယ့်ဥစ္စာလိုမမှတ်ပင်နဲ့ရှိသမျှကိုဆက်ဆံပြီးတော့မျှဝေသုံးစွဲကြပါလေအဲ့တော့နံပါတ်1ပုံသက်တည်ကတော့သူတို့ပိုင်ဆိုင်တဲ့အရာများကိုလိုအပ်တဲ့အချိန်လိုအပ်တဲ့နေရာလိုအပ်တဲ့ပမာဏအတိုင်းအသုံးတော်ခံဖို့ရတဲ့အစဉ်သိရှိကြရဆိုတော့ကျွန်တော်တွေ့ရအဲ့တော့သူတို့ဥစ္စာများကိုမိမိဥစ္စာမှဖျားသခင်ပိုင်သောအရာအဖြစ်တမန်တော်များခြံမှအနှံ့ကြပြီးတော့သူတို့အနှံ့ထားတဲ့ငွေကြေးတွေကိုအစီခံတဲ့အသင်းတော်လူကြီးတွေကိုရွေးကောက်ပြီးတော့သူတို့ရဲ့စီမံကူညီခြင်းအပြင်ဆင်းရဲတော်သူများရဲ့ဆင်းရဲခြင်းအ ਨੇ အမြအလိုက်သူတို့ပြန်လဲပေးကံမျှဝေသုံးဆောင်ကြရဲဆိုတာကျွန်တော်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့လည်းပဲကျွန်တော်တို့ပိုင်သောအရာများအားလုံးဟာဖျားသခင်ရဲ့အမှုတော်မှာလိုလာတဲ့ခါမှာဥစ္စာပေါ့နော်မတွန့်တူဘဲနဲ့ပမာဏကြီးမားရင်ကြီးမားတယ်လို့အသုံးတော်ခံဖို့ရတဲ့ပရမဇုံကနေဦးအတင်းတော်ကထောက်ပြနေတာကျွန်တော်တွေ့ရမှာဖြစ်ပါတယ်။နံပါတ်3ပုံသက်သေကတော့ဘာလဲဆိုရင်အဲ့ဒီအတင်းတော်ပါလေဆင်းရဲသောသူတယောက်မှမရှိဘူးလေ။ဆင်းရဲသားမရှိတာတော့မဖြစ်နိုင်ဘူး။တမဟောင်းမှာဆိုရင်မင်းတို့ခန္ဓာပြည်ရောက်လို့ရှိရင်ကျွဲဝတဲ့ယုံကြည်သူတွေကဘာလုပ်ရမလဲဆိုရင်ဆင်းရဲသားတွေကိုခြေငါပေးရမယ်။နော်သူတို့ကြုံခါနဲ့ခါမှာသူတို့အများများပေးပါလို့ပြောတယ်။ဒါပေမဲ့တမဟောင်းမှာစီးရဲသားတွေတေချာပယုစိုက်ပြီးပေးတာမျိုးမရှိဘူး။ဒါပေမဲ့ပထမဆုံးဂျေရုဆလင်မြို့အသင်းတော်မှာတော့တမဟောင်းရဲ့ပညာချက်တကယ်ပဲပြည့်စုံပါတယ်။သူတို့ရောက်လာတဲ့ချို့တဲ့တွေသူတို့မုတ်ဆိုးပါတယ်၊မိပါမယ်တွေဘသူမှ
အရန်ကိုခက်ခဲတဲ့ဆိုမျိုးညာဒါမျိုးမရှိအောင်ရှိတဲ့သူတွေကတို့ရှိတာထုတ်ခွဲရောင်းပြီးတော့အားလုံးညီသူညီမျှဆက်ဆံခြင်းတော့တကယ်ပဲခရစ်တော်ရဲ့မြတ်တာဖះလှူရှားခြင်းကိုကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီယုံကြည်သူတွေကဘယ်လိုခံယူသလဲဆိုရင်ယေရှုခရစ်တော်ရဲ့အသွေးတော်အပြင်ဝရွေးဝယ်ခံရသောယုံကြည်သူများကမိမိရဲ့သူတို့ရဲ့ပိုင်ဆိုင်သမျှဟာမိမိရဲ့ဥစ္စာလို့ထင်မှတ်ခြင်းမှတ်ယူခြင်းငှားဟာလို့မဆိုဘဲနဲ့ဖယားသခင်ပိုင်သောအရာဟာဖယားသခင်အတွက်ပဲဖြစ်တယ်ဆိုရဲနှလုံးသားကိုသူတို့ပိုင်ဆိုင်ထားကြတဲ့အတွက်ကြောင့်ဆင်းရဲတဲ့သူမရှိရခြင်းဖြစ်ပါတယ်။တတိယကြွယ်ဒီပိုင်ဆိုင်တဲ့သူတွေဥစ္စာပစ္စည်းရှိတဲ့သူတွေကသူတို့ရှိသမျှငါဥစ္စာလို့ကြစ်ကြစ်ပါအောင်စုပ်ကိုင်မယ်ဆိုရင်အသင်းတော်ထဲမှာမညီမျှမှုတွေဟာအများကြီးရှိကိုရှိမှာဖြစ်တယ်။ရှိတဲ့သူကတော့ဝက်နိုင်တာပေါ့မရှိတဲ့ယုံကြည်သူကတော့ဟိုးစားစရာတော့မှဒီနေ့ငါပါစားမလဲဆိုတဲ့အနေထား။သူတို့ရှိတဲ့သူကတော့အရင်ရှိတယ်မရှိတဲ့သူကတော့စားစရာတော့မရှိတဲ့အနေထားဟာကျွန်တော်ယုံကြည်သူအချင်းချင်းမှရဲ့ရောခြင်းတွေလိုအပ်နေသေးတယ်ဆိုတော့သင်ရှားဆိုတော့မြင်တွေ့ရမှာဖြစ်ပါတယ်။အဲ့တော့အဲ့ဒီလိုမျိုးသူတို့ရဲ့တကယ်ပဲညီညွတ်ခြင်းအသုံးတော်ခံခြင်းနဲ့စိတ်ရှိခြင်းအသွင်းထဲမှာရှိနေယုံကြည်သူများတယောက်နဲ့တယောက်တေချာကယူစိုက်ဖိမဟုတ်ကူမချင်းအပြင်နောက်ဆုံးရလအနေနဲ့သူတို့ဟာကြီးသောသဘောနဲ့တတိခံနိုင်တယ်တဲ့။ဒါမှကျမ်းစာမလို့တခင်ယေရှုထမြောက်တော်မူခြင်းအကြောင်းကိုတမန်တော်တို့သည်ကြီးသောတကူနှင့်တသက်ခံရထိုသူအပေါင်းတို့သည်ကြီးသောကျေးဇူးတော်နှင့်ပြည့်စုံကြ၏ဆိုတော့တမန်တော်တွေကကြီးမားတဲ့တကူနှင့်တသက်ခံဘာလို့အတွင်းထဲမှာစီးလုံးနဲ့ယုံကြည်သူအချင်းချင်းအသင်းတော်ထဲမှာတကယ်ဝညီညွတ်တဲ့တဘောတဲ့ရှိတဲ့အခါမှာအပြင်ကိုသာသနာပြုတဲ့အခါမှာလည်းအမတမ်းမပေါက်ကွဲအားကောင်းတယ်။ဒါကြောင့်အသင်းတော်ထဲမှာညီညွတ်မှုမရှိဘူး။အသင်းတော်ထဲမှာကွဲပြားမှုဖြစ်နေရင်အပြင်ကိုလုံးဝဘလို့မှကြည်သောတကူနဲ့ဘုရားသခင်အကောင်းမြတ်ခြင်းတည်တည်ခံဖို့ဟာအရန်ကိုခဲရမှာနောက်တစ်ခုကတော့ယုံကြည်သူအားလုံးဟာလည်းတကယ့်ကိုချီးမားတဲ့ဂျေဇုတော်နဲ့ဘုရားသခင်ကသူတို့ကိုဖြည့်ဆည်းပေးတယ်ဆိုရလာတယ်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ဒီနေရာမှာနာခံခြင်းဟာကျွန်တော်တို့ရဲ့တာဝန်ဖြစ်ပြီးတော့ပြီးပြီးစုံစည်ခြင်းဟာဘုရားသခင်ပြုပေးမယ့်အရာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့အာနနိနဲ့ရှဖိရေတို့ရဲ့မာယွန်းနဲ့ပုံသက်တွေကိုလည်းကျွန်တော်တွေ့ရမှာဖြစ်ပါတယ်။အဲတော့သူတို့ရဲ့မာယွန်းတဲ့အရာကတော့ဘာလဲဆိုတော့သူတို့ဟာသူတို့ရဲ့မျိုးလေးကိုရောင်းပြီးတော့တမန်တော်ရှင်ရှေ့မှာလာပြီးတော့ချထားတဲ့ပုံစံတော့ရှိပေမဲ့တကယ်တော့သူတို့ဟာဖယားကိုချစ်တာ၊ယုံကြည်သူကိုချစ်တာ၊အသင်းတော်ကိုချစ်တာမဟုတ်ဘဲနဲ့သူတို့တကယ်ပဲချစ်မြတ်နိုးတဲ့အရာကဘာလို့လဲဆိုရင်တော့သူတို့တကယ်ပဲချစ်တော့ရတန်ဖိုးထားသောအရာသည်သူတို့ရဲ့ငွေကြေးတွေပဲဖြစ်ပါဒါသူတို့ရောင်းရတဲ့ငွေကိုကြည့်ပြီးတော့အားလုံးကိုပေးလှူဖို့အတွက်နှစ်မျိုးတွန့်တုံနေကြတယ်။အဲ့ဒီကနေတဆင့်ခြံလှပ်ထားဖို့အတွက်ကြံစည်လာ။အဲ့လိုကြံစည်ရာကနေပြီးတော့စာတန်မာနကသူ့ရဲ့နှလုံးသားကိုအိုးပြိနှက်စေတဲ့အခါမှာလုံးဝသူတို့ဟာရုံမထွက်နိုင်ဘဲနဲ့တမန်တော်ရှိမှမူတာကိုရဲသင်းစွာပြောဆိုခြင်းအဖြစ်သူတို့ဟာဘုရားသခင်ကိုတကယ်ပဲမချစ်ကြောင်းပစ္စည်းအုပ်ဆောင်ပဲချစ်ကြောင်းကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ငွေကိုချစ်ခြင်းဟာတိတိမှပြောတယ်သူစရိုက်နဲ့ပျက်စီးခြင်းရဲ့အဆအိုးလို့ပြောပါတယ်။ဒါကြောင့်သူတို့ပြခဲ့တဲ့ပုံသက်တွေဒါဟာကျွန်တော်လိုက်နာလို့မရဘူးဖြစ်ပါတယ်။နောက်တစ်ခုကတော့ဘာလဲဆိုရင်သူတို့ဒီသူတို့နိုင်ဖြစ်နေသည့်စိတ်သဘောထားထက်ပိုပြီးတော့ရရောခြင်းကြတယ်เนาะဆိုတော့သူတို့ကဘာနှပလို့ပဲငါတို့လည်းပေးနိုင်တယ်ငါတို့လည်းတကယ်ပဲရရောတဲ့သူပါလို့ပါလေသင်ပေါ်ခြင်းတာဖြစ်ပါတယ်အပြင်လူကြီးရဲ့အပြင်ပိုင်းထောက်ခံခြင်းအပြင်လူကြီးအသိမှတ်ပြုခြင်းကိုသူတို့ကမျက်နှိုးကြသူတို့ဟာငွေပဲမဟုတ်ပဲနဲ့တပါးသူအခြားသောသူများရဲ့ချီးမွမ်းခြင်းကိုလည်းလိုလားတောင်းတကြတယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါကြောင့်သူတို့ဒီလိုလုပ်တာဖြစ်နေ။ဘာနှပါကအဲ့လိုစိတ်သဘောနဲ့သူလုပ်တာမဟုတ်ပါဘူး။ဒါကြောင့်သူတို့ဟာသူတို့ရဲ့ဖြစ်နေတဲ့စိတ်နဲ့သဘောထားချက်ငါတို့ဟာရက်ရောပါတယ်ဆိုတာကိုပြချင်တာဖြစ်တယ်။အဲ့တော့ကျွန်တော်လည်းကိုယ့်ရဲ့ဖြစ်နေတဲ့အနေအထားချက်ပို့ပြီးတော့ရက်ရောတယ်ဆိုတာကိုပြချင်တဲ့အခါမှာ
မလိုအပ်တဲ့ကောက်ကျင်မှုတွေရှိနိုင်တယ်။နောက်တစ်ခုကတော့သူတို့ရဲ့မှားယွင်းတဲ့ပုံသက်တွေသူတို့ဟာလိန်ညာပြီးတော့တမန်တော်ကြီးရှေ့မှာသူတို့ရောက်ရှိလာတယ်။အဲ့တော့သူတို့ရဲ့လောဘစိတ်ကိုဖုံးလွှမ်းဖွင့်ရန်အတွက်ငါတို့ဟာရက်ရောပါတယ်ဆိုတဲ့ထင်မြင်ချင်းခံရအောင်သူတို့ကြံစည်တာဖြစ်ပါတယ်နော်။ဆိုတော့ဥစ္စာပစ္စည်းများကိုမျက်နှိုးပြီးတော့လူတွေရဲ့ချီးမွမ်းခြင်းကိုနှက်သက်နေရဆိုရင်မံကံမှုကိုမျက်နှိုးခြင်းဟာတဲ့လှည့်စားခြင်းနဲ့လိန်လည်မှုသေးပါပဲပျောက်ပြတ်သွားလိမ့်မယ်အဲ့တော့ဥစ္စာပစ္စည်းကိုချီးမွမ်းမျက်နှိုးတယ်လူတွေရဲ့ချီးမွမ်းခြင်းကိုနှက်သက်တဲ့အဲ့ဒီအရာနဲ့တမာတရားမံကံမှုကတွဲလို့မရနိုင်ဘူးနော်အဲ့တော့မံကံမှုဆိုတဲ့အရာဟာလှည့်စားခြင်းတို့ပြောင်းလဲသွားတယ်။အဲ့ဒီလိုအနေထားအဲ့ဒီလိုပုံစံကိုဘာလို့ခေါ်တယ်လဲဆိုတော့အဝိညာဉ်ပိုင်းဆရာမှာအရေးချုပ်ခြင်းလို့ခေါ်ပါတယ်။တကယ်အစ်စ်မှန်မဟုတ်ဘူးပေါ့နော်။အမှန်ရှိနေတာကတမျိုး။ဒါမဲ့ဘာဖြစ်ဖြစ်မကောင်းဘူး။ဒါမှမဟုတ်လည်းအတိမပြုခံကြလို့ဒါမှမဟုတ်သူများလည်းလုပ်လို့ဆိုငါတို့လုပ်ရမယ်ဆိုရင်တဘောနဲ့လှုပ်ဆောင်လိုက်ခြင်းနဲ့အထဲကအစ်စ်မှန်မဟုတ်ဘဲနဲ့ဖုံးလွှမ်းလေလေပြီးတော့ကောက်ကြည့်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ပါသာရေးအရေးချုပ်တဲ့သူတွေဟာတဲ့တန့်ရှင်းသောဝိညာဉ်တော်ကိုရှုံကြကြတယ်။ဝိညာဉ်တော်ကိုလိန်ညာတယ်လို့အခိုင်အပိုက်ငယ်လေးမှာလည်းဖော်ပြထားတယ်နော်အပိုက်ငယ်၃မှာရောသူတို့ဟာလူကိုပဲလိန်တာမဟုတ်ပဲねဘုရားသခင်ကိုလိန်လူကိုလိန်တာနဲ့ဘုရားသခင်ကိုလိန်တာဟာအတူတူပဲလို့အပိုက်ငယ်၉မှာဒီလိုဖော်ပြထားပါတယ်။ပေတရုကလည်းထာဝရဘုရားရဲ့ဝိညာဉ်တော်ကိုစုံစမ်းမိဟုသဘောနဲ့အဘယ်ကြောက်ကြံစီကြတယ်ကြည့်ယူတော့သင်ခင်ပွန်းဒီအဲ့တော့နော်ဒီမှာဝိညာဉ်တော်ကိုစုံစမ်းတယ်အဲ့တော့သူတို့ကတော့ပေတရုကိုလိန်တယ်လို့သူတို့ထင်ဒါပေမဲ့သူတို့မသိတာကတော့ဘုရားသခင်ရှေ့မှာဘာမှဖွက်ထားလို့မရဘူးဆိုတာကိုသူတို့ကမယိတ်မိဘူးဒါကြောင့်အဲ့ဒီအချက်ကိုကြည်ကြာအာရဏိနဲ့ရှဖီရေဒီဝိညာဉ်ပိုင်းဆိုင်ရာမှာဝိညာဉ်မျက်စိမရှိဘူးမမြင်ရတဲ့ဝိညာဉ်တော်နဲ့ဖယားသခင်နဲ့သူတို့ဆက်တွေ့တာမဟုတ်ဘဲနဲ့မြင်ရတဲ့လူလောက်ကိုပဲသူတို့အာယုံစိုက်နေတာဖြစ်တယ်။ဒါကြောင့်ဖယားသခင်သူတို့လိန်လို့မရနိုင်ဘူးဆိုတဲ့အချက်ကိုသူတို့မိတ်သွားကြဖြစ်ပါလေ။နော်။ဒါဆိုဒီနေရာမှာကျွန်တော်ကြည့်တဲ့အခါမှာသူတို့ရဲ့တည်ရုပ်တည်းရဲ့တည်ဆုံးသွားရတဲ့အကြောင်းရင်းအကြောင်းအရာကနေပြီးတော့လှည့်ဖျား၍လိန်လေပြောဆိုတတ်တဲ့အရေးချုပ်ခရိယာများသည့်မကြခင်မှာမမျော်လင့်သောနိလန်အဖြစ်အလားတူပဲဆုံးသက်သွားလိမ့်မယ်လို့ဒီဖြစ်ဖြစ်ကသတိပေးလိုက်ဖြစ်ပါလေ။နောက်တစ်ခုကတော့ဝိညာဉ်မှာအရေးချုံသောသူများဟာတန်ရှင်သောဝိညာဉ်တော်ကိုမထင်မဲ့မင်းပြုကြတယ်။အဲ့ဒီလိုမျိုးတန်ရှင်သောဝိညာဉ်တော်ကိုမနာခံပဲဝိညာဉ်တော်ကလမ်းပြသတိပေးရင်းနဲ့မနာခံပဲနဲ့မထင်မဲ့မင်းပြုခြင်းဟာဘလောက်ကြောက်စရာကောင်းတယ်လဲဆိုတာကိုဘုရားသခင်ကပြလိုက်တာဖြစ်ပါတယ်အဲ့တော့ခုခေတ်မှာလေဒီလိုမျိုးအတင်းတော်မှာကောင်းဆောင်နေပြီးရင်လိန်လေတာမျိုးတွေကျွန်တော်တို့ရှိမှာပါရှိပါဒါပေမဲ့ခုခေတ်မှာတင်းတော်မှာရုပ်တရက်တည်တာတွေလည်းမရှိတော့ပါဘူးเนาะဘယ်ဆရာကြီးကလည်းမဲ့အဲ့ဒီလိုပေါ်ပြတာလည်းမရှိပါဘူးကျွန်တော်ခုခေတ်မှာတော့မတည်တော့ဘူးဘုရားသခင်ကလည်းခဏခဏမလုပ်ပါဘူးပထမဆုံးတော့ကတော့အတင်းတော်မှာအခက်အဆက်ဆက်မှာရှိနေတဲ့ယုံကြည်သူတွေအတွေ့ပုံသက်တည်နဲ့ကြီးမားတဲ့တတိထားနိုင်ဖို့ရအတွက်ဒီအဖို့ကိုပြုတာဖြစ်ပါတယ်။ဒါကြောင့်သူတို့ရဲ့အဖြစ်အပျက်ကိုကြည့်ချင်းအပြင်ဩဘုရားသခင်သားတွေကိုလောကမုန်းသီးတယ်ဆိုတာကိုကျွန်တော်သတ်မှတ်နိုင်ဖို့ရအတွက်ဖြစ်ပါတယ်။ကဲနောက်တစ်ယောက်ကတော့မှန်ကန်တဲ့ပုံသက်တည်ကိုပြီးတဲ့ဘာနာဘအကြောင်းကိုကျွန်တော်ကြည့်ချင်အောင်။အဲ့တော့ဘာနာဘဆိုတဲ့အသိပေးရတော့ဗာလေတက်တာစီတော်သူပော့ပါစီတော်သူသူ့ရဲ့နာမည်ရင်းကတော့ဗာလေယောသည်ဒါပေမဲ့သူရဲ့အစီခံချင်းနဲ့သူရဲ့စက္ကန့်မှုနဲ့သူရဲ့ရိုးသားမှုတွေကြောင့်တမန်တော်တွေကချစ်စနိုးအလီနဲ့သူ့ကိုဘာနာဘဆိုပြီးတော့သူ့ကိုမဲ့ခေါ်ကြပါလေ။နော်။အဲတော့ဘာနာဘရဲ့အချိန်ပန်တာအစွမ်းများဖြင့်အစီခံလိုက်ခြင်းကတဘာသောယုံကြည်သူတွေအတွက်ကြီးမားတဲ့ခွန်အားနဲ့လှုပ်ဆော်မှုဖြစ်သွားတယ်။ဘာနာဘကအရင်ဆုံးလှုပ်တယ်။အဲဒီခါမှာကြံတဲ့သူတွေလည်းပဲ"အိုးဟုတ်ပြီ"ဆိုတော့သူတို့လည်းတော်လာကြပါဏပဟာသူတို့အแทးမှာပိုင်ဆိုင်မှုအ ਨੇ ဆုံးယုံကြည်သူဖြစ်နိုင်တယ်။ဒါပေမဲ့အ ਨੇ ဆုံးတော့သူကပေးတဲ့ခါမှာကြံတဲ့သူတွေကမနေနိုင်တော့ဘူးသူတို့လည်းဒါကြောင့်ကြီးမားတဲ့ခွန်အားနဲ့နိုးဆော်မှုကိုသူကဖြစ်စေပါတယ်။အဲ့တော့ပရမန်ဆုံးအနေနဲ့သူတို့ကြည့်တဲ့ခါမှာပါဏပဟာအသင်းတော်နဲ့
ယုံကြည်သူတွေကိုဘယ်လိုတက်တာစီတယ်လဲဆိုတော့ရက်ရောစွာကြီးဖြူစွာပေးခန့်ခြင်းအပြင်အသင်းတော်နဲ့တမန်တော်တွေယုံကြည်သူတွေကိုဝမ်းမြောက်စေတယ်တက်တာဆိုနောက်တစ်ခုကတော့ပြောင်းလဲလာတဲ့ရှောလူလူမျိုးကိုထောက်ခံပေးတဲ့သူဖြစ်တယ်နော်ဘောလူကအသင်းတော်ကိုညှင်းဆဲတယ်ယုံကြည်သူတွေကိုဖမ်းတယ်ထောက်ထဲထဲတယ်နောက်ဆုံးတမန်တဲ့မြို့မှာရှိတဲ့ယုံကြည်သူတွေကိုဖမ်းပြီးတော့ဂျေရုဆလင်မြို့ကိုခေါ်လာမယ်တမန်တဲ့မြို့အတော်မှာယေရှုခရစ်တော်နဲ့တွေ့ပြီးတော့မျက်စိကန်သွားပြီးတော့အမပြောင်းလဲသွားတယ်ရောင်းလဲသွားတဲ့အခါမှာတမန်တော်တွေကလည်းကြားတယ်ယုံကြည်သူတွေကြားတဲ့အခါမှာဘယ်သူမှမယုံနိုင်ကြဘူးဒီကောင်ကမယိုးမသားနဲ့အသင်းတော်ထဲကိုဝင်လာတာဖြစ်နိုင်တဲ့အမျိုးမျိုးသူတို့တွေးခေါ်ကြမှာဖြစ်တယ်ဒါပေမဲ့အဲ့ဒီအချိန်မှာဘာနာပါကသူ့ကိုရှာပြီးတော့တေချာပဲရှောလို့နဲ့စကားပြောပြီးတော့နောက်ဆုံးတမန်တော်ရဲ့ရှေ့မှာသူ့ကိုယ်တိုင်ခေါ်လာပြီးတော့တီလူဟာတကယ်ကိုပြောင်းအစ်စ်မှပြောင်းလဲတော်သူပါဆိုပြီးတော့တမန်တော်ရဲ့လက်ခံနိုင်ဖွယ်ရန်တွေ့ထောက်ခံပြီးကူညီတော်သူဖြစ်လာတယ်နော်နောက်တစ်ခုကတော့ခန်းကြီးစစ်တေပိုက်ရနေစနေမှာကြည့်တဲ့အခါမှာအန်တီအုပ်တဘာအမျိုးသားအသင်းသားများကိုတိဆောက်ပြီးတော့ဦးဆောင်ပေးခဲ့တယ်တဲ့အောင်စရာတခြားသောသူတွေမရောက်ခင်မှာဆိုတော့ဂျေရုဆလင်မြို့ကနေပြီးတော့ညှင်းဆဲကြီးတော့နေအေးရမှာထွက်ပြေးသွားတဲ့သူတွေရဲ့ဝင်ငါချင်းအပြင်အန်တီအုပ်မြို့မှာတော့တဘာအမျိုးသားတွေပြောင်းလဲလာပြီးတော့ယုံကြည်သူတွေရှိလာတယ်ဆိုတာကိုဂျေရုဆလင်အသင်းတော်ကကြားတဲ့အခါမှာတဘာတော်တွေကိုယ်စလဲပြုတ်ပြီးတော့ပါနပတော့နောက်ပြောက်ဘူးသူပါတီးလည်းမသိဘူးသူတို့သွားကြည့်ခိုင်းတယ်သူတို့ရောက်တဲ့အခါမှာအိုးတကယ်နဲ့ဟုတ်တယ်ယုံကြည်သူတွေအများကြီးပဲနော်အဲ့ဒီခါမှာဘာနာဘကဂျေရုဆလင်မြို့ကိုမပြန်မဲနဲ့အဲ့မှာပဲဆက်နေပြီးတော့ယုံကြည်သူတွေကိုပြိုးထောင်ပေးတယ်။ဆိုတော့နောက်ပိုင်းအာကိုလိုရတဲ့သူရှိတဲ့ခါမှာတော့သူပြန်လာဟော။နောက်တစ်ခုကတော့ဂျေရုဆလင်မြို့မှာအစာငတ်မွက်ခေါင်းပါလာတယ်။ယုံကြည်သူတွေကစားဝတ်နေရင်အရန်ခက်ခဲလာတယ်လို့အဲ့မှာကျွန်တော်သတင်းကြားရတယ်။တကယ်တော့ဂျေရုဆလင်အသင်းသားတွေကသူတို့မြေကွက်တီတော့မှရောင်းပြီးတော့ပါလုခဲ့ကြတယ်ပါဝင်လူတိုင်းခဲ့ကြတယ်ဒါပေမဲ့သူတို့အဲ့လိုပါဝင်လူတိုင်းခဲ့ကြပြီမြဲသူတို့ချမ်းသာသွားသလားမချမ်းသာသွားကြပါဘူးနော်အဲ့တော့ကျွန်တော်တို့ပေးလူချင်းတီလုံးဝချမ်းသာရမယ်ဆိုတော့ဟိုဘယ်လိုခေါ်မလဲတိကြတဲ့မျောလင့်ချက်မျိုးဟာလေပဲတာဟာလဲကျွန်တော်တို့မခံယူသင့်ဘူးကျွန်တော်ပေးလိုက်လို့ချမ်းသာခြင်းပွားများခြင်းကိုဖရားသခင်ပေးနိုင်တယ်လို့ကျွန်တော်ပေးလိုက်ပြီမဲ့ပြန်မပေးဘဲနဲ့နေနိုင်တယ်ဒါပေမဲ့ဂျေရုဆလင်အသင်းသားတွေအဲ့ဒီအတွက်တို့ဘာမှတန်တရားမရှိဘူးတို့မြေကြီးပေါ်မှာမရချင်းသည်ကျွန်တော်ထင်ပါတယ်ကောင်းကင်မှာတို့နှက်ဆရနိုင်မယ်လို့ယုံကြည်ပါတယ်အဲ့လိုပဲဂျေရုဆလင်အသင်းသားတွေကစားဝတ်နေအရင်ခက်ခဲလာတဲ့ခါမှာစားခေါင်းပါလို့ဘာနှပကဘာလုပ်တယ်လဲဆိုလို့ရှိရင်ဟိုဘောလုံးနဲ့သူနယ်လဲပေါ့အသင်းတော်အသီးသီးကိုတွားအလူခမ်းပြီးတော့ဂျေရုဆလင်အသင်းတော်ကိုပြန်တွားလုပ်ကျွေးတယ်ပြီးတော့ဘာနဘကအရန်ကိုတပားသူတွေလိုအပ်တဲ့ချိန်မှာတက်တာဝမ်းမြောက်စီတဲ့သူကူမတဲ့သူဖြစ်တယ်နောက်တစ်ခုကတော့ဖန်ကြီးစုတော်အပိုင်ရဲ့နှစ်မှာကြည့်တဲ့အခါရှင်ဘောလူဟာပြောင်းလဲလာပြီးတော့အသင်းတော်လေးဒီနဲ့ဒီလိုပဲဘာနဘနဲ့သူလည်းတွေ့သွားလာရင်းနဲ့နောက်ရင့်ကျက်လာတဲ့အနေထားရောက်တဲ့ခါမှာသာသနာပြုခရီးကိုသွားမယ်အဝေးသွားမယ်လို့လုပ်တဲ့ချိန်မှာပထမဆုံးသူ့ရဲ့သာသနာပြုခရီးစဉ်မှာပထမဆုံးအဖို့အနေနဲ့အားပေးဖို့ကူညီပြီးတော့ဖေးမဖို့ရတဲ့ပါဏပကလိုက်သွားပေးတယ်ကြည့်ဘောလူရဲ့သာသနာပြုခရီးစဉ်ပထမဆုံးအောင်မြင်ဖို့ရတဲ့ပါဏပကသူ့ကိုဟိုအဖို့လုပ်ပေးတယ်ကူဖော်လောင်ဖက်အနေနဲ့သူနေထိုင်ပေးပြီးတော့ကူညီခဲ့နောက်တော့ဘာနာဘကအမှုတော်ထဲမှာနောက်ဆုတ်ခဲ့ဖို့တဲ့ယောဟန်မာကုကိုတုတိယအချိန်သာသနာပြုခီးစဉ်မှာဘောလုံးကမခေါ်ခြင်းတော့ဒီကောင်ကကွာစိတ်သက်ကြပြတော့နောက်လှည့်ပြန်ဖို့တဲ့ခေါ်မခေါ်သင့်ဘူးအဲ့မဲ့ဘာနာဘကတော့ဘာမှဖြစ်ဖြစ်တခါနောက်ဆုတ်ပြီမဲ့လေသူဟာတကယ်ကိုခရစ်တော်နောက်လိုက်တော်သူဖြစ်လာနိုင်တယ်ဆိုတော့အခွင့်ရေးပေးပြီးတော့သူ့ကိုပြန်ခေါ်တယ်ပြန်ဖေးမတဲ့အခါမှာတကယ်အားကွာတဲ့တပည့်တော်တယောက်ဖြစ်သွားတယ်အဲ့ဒါနဲ့ပဲဘောလူကမခေါ်ချင်ဘူးဆိုတော့ဘာနာဘကသူ့ကိုခေါ်ပြီးတော့တခြားဖက်ကိုထွက်သွားကြတယ်ဘောလူလည်းတခြားဖက်ကိုထွက်သွားကြတယ်နော်ဆိုတော့တကြောင်ဘာနာဘကိုကျွန်တော်ကြည့်တဲ့အခါမှာတော့ဘာနာဘဟာတကယ်ကိုထောက်မတဲ့သူနားလည်းပေးတတ်တဲ့သူဘလို့အခြေအနေအတွက်မဆိုအစင်သင့်တာဝန်ထမ်းဆောင်ခြင်းအပြင်တမန်တော်ကြီး
အသင်းတော်ဤယုံကြည်သူဤကိုတက်တာစေလိုသောသူဖြစ်တယ်။တကယ်ကိုရှင့်ကျက်သောသူဖြစ်တယ်။အားအကိုးရဆုံးသောယုံကြည်သူဖြစ်တယ်။တကယ်ကိုချစ်စရာကောင်းတဲ့အစီခံကောင်းဆောင်သူဖြစ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။အဲ့တော့ပါဏပရဲ့ပုံသက်တည်ထဲမှာကျွန်တော်ကြည့်တယ်ကသူဟာငွေနဲ့အရာဝတ္ထုကိုမချစ်ပါဘူး။သူချစ်တဲ့အရာကပါလဲဆိုဖျားကိုချစ်တယ်။ဖျားကိုချစ်တဲ့အတွက်ကြောင့်ယုံကြည်သူကိုချစ်တယ်။တပည့်တော်တွေကိုကူညီခြင်းနဲ့နော်ဖေးမခြင်းနဲ့ဆိုတော့ကျွန်တော်စဉ်းစားကြည့်တယ်လူဦးရေကတောင်းကနယုံကြည်သူဖြစ်လာတယ်။သူတို့လည်းဧည့်သည်တွေဖြစ်ကုန်တယ်။ဆိုတော့သူတို့ရဲ့စာဝတ်နဲ့ရစာနာရခါအတွက်အရာကြက်ပြီးလာတယ်။တမန်တော်တွေလည်းဘလို့လောက်အောင်တည်တော့မှာမဟုတ်ဘူး။ဒါပေမဲ့အဲ့ဒီအချိန်မှာဘာနပကဓမ္မတော်တွေလည်းဘလို့လုပ်ရမှာမသိယုံကြည်သူတွေကိုလည်းဆက်လက်ပြီးတော့စားစရိတ်အတွက်ကရန်ချက်တီးလာတဲ့အခါမှာဘာနပကကဲငါမှမြေွက်ရှိတယ်လေရှိဆိုပြီးတော့ရောက်ပလိုက်ပြီးတော့ရှိတယ်များအကုန်လုံးဓမ္မတော်တွေကိုပုံအောပြီးပေးလိုက်။အိုးဓမ္မတော်တွေလည်းပျော်တာပေါ့ဝမ်းမြောက်တာပေါ့အဲ့ဒီလိုဖြစ်နိုင်တယ်နော်ဆိုတော့သူ့ရဲ့ပုံသက်တည်ကတော့လွတ်လပ်တဲ့ကူးွယ်မှုကိုနှက်တဲ့မြတ်နှုံးပါဘူး။သူလာပြီးတော့သူ့ရဲ့မြေွက်ရောင်းလို့ရတဲ့အဖို့လာပေးတာကတမန်တော်ရီကချီမွန်ဖို့နေရာပေးဖို့ပို့ပြီးတော့ကယူဆိုင်ဖို့ပါဆန်တာမှမရှိဘူး။သူကလွတ်လွတ်လပ်လပ်ပဲသူကဝိညာဉ်ပိုင်းဆက်လွတ်လပ်ချင်ကြိုက်တယ်။ဆိုတော့လူကြီးပေးအပ်မဲ့ချီမွန်ခြင်းတဲ့သခင်ယေရှုပေးအပ်မဲ့ဘုန်းအသီးကိုပဲသူကမက်မောခဲ့တယ်ဆိုတော့ကျွန်တော်တွေ့နိုင်ပါတယ်။နောက်တစ်ခုကတော့ပါဏပဟာသူဖြစ်ပြီးတဲ့ပို့ပြီးတော့ရွေရောပါတယ်ဆိုတဲ့ပုံစံမပေါ်လွင်ခြင်းဘို့သူကနော်သူဟာလူတွေရဲ့ချီးမွမ်းခြင်းလူတွေရဲ့အသိအမှတ်ပြုခြင်းကိုမလိုအပ်တော့သူဖြစ်တယ်ဆိုတော့ကျွန်တော်လည်းပဲဒီနေ့နံပါတ်3နေနဲ့ပါဏပလုံးတကယ်ငွေနဲ့အရာဝတ္ထုကိုမချစ်ဘူးဖရားကိုချစ်တယ်ဆိုတာကိုလိုအပ်တဲ့ကျွန်တော်ပြတယ်ကျွန်တော်တို့ဖြစ်ပြီးတဲ့ပို့ပြီးတော့ငါဟာရက်ရောပါတယ်တော်ပါတယ်ဆိုတော့ပေါ်လွန်ထင်ပြခြင်းလည်းမဖြစ်အောင်ကျေတော့ကြောင်းကျွန်တော်2006မှာကျွန်တော်မိသားစုလိုက်အိန္ဒိယနဲ့ရွာမှာကျွန်တော်တရွာပြီးတရွာဝင်ထွက်ပြီးတော့အစီဝေးလုပ်တယ်အစီဝေးလုပ်ပြီးတော့ရွာမှာကျေးဇူးတော်ချီးမွမ်းမယ်ဆိုတော့လိုက်စီယုံတယ်နောက်ဆုံးစီဝေးခေါ်တယ်စီယုံတယ်ပြီးတဲ့အခါမှာကျွန်တော်တို့တတ်မှတ်ပေးတယ်ပတ်ချက်ဒီဆွဲပေးပြီးတော့အားလုံးတဘောတူညီပြီးတော့အဲ့ဒီ2009မှာဂျူဘလီနဲ့တင်သားလုပ်မယ်ဆိုဆုံးဖြတ်ပြီးတော့နောက်ဆုံးကျွန်တော်တို့အာလုပ်ဖို့အားလုံးတဘောတူကြတယ်မဂ္ဂဇင်းတော့ထုတ်ဖို့နော်တဘောတူကြတယ်ကြီးဆိုတော့ကျွန်တော်2009မှာကျန်ကြောင်းပြန်လာပြီးတော့အမတင်သားတော့ပြီဂျူဘလီလုပ်ကြတယ်မဂ္ဂဇင်းလည်းထွက်လာတယ်အဲမဂ္ဂဇင်းထွက်လာတဲ့အခါမှာကျွန်တော်ဖတ်ကြည့်တဲ့အခါမှာကျွန်တော်ရဲ့နော်ဒီဂျူဘလီနဲ့ပတ်သက်ပြီးတော့ဘလို့လုတ်ဖြစ်သွားတယ်လေဆိုရအကြောင်းအရာရောဘယ်နေရာမှာမှကျွန်တော်ရဲ့နာမည်ကိုပေါ်ပြရေးသားခြင်းလုံးဝမရှိခဲ့ဘူးဆိုတော့ကျွန်တော်အယံကိုဝန်တာမိပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့နာမည်မထင်ပေါ်ဘဲနဲ့လူတွေအားလုံးကဝမ်းမြောက်စွာသူတို့ခံစားကြတယ်ဆိုတော့တအားကြောင့်ကျွန်တော်အသိတော်မှာတော့ငါ့အမှုရတဲ့မှာကျွန်တော်ပါဝင်တဲ့ခါသိရဲ့ပါဝင်ချင်သိရဲ့ဆက်ကံမှာပေါ်စရာမလိုဘူးเนาะအဲ့တော့ပေါ်သွားတာပြဿနာမရှိဘူးဒါပေမဲ့ပေါ်ခြင်းနဲ့စိတ်နဲ့လှုပ်တဲ့အရာအားလုံးကလူတွေရှိမှပေါ်သွားပါလိမ့်မယ်ဒါပေမဲ့ဖျားရှိမှလုံးဝမပေါ်တော့ဘူးဆိုတာတော့ကျွန်တော်မှတ်ထားမယ်ဒါကြောင့်ပါဏပောက်ကြည့်တဲ့အခါမှာလေတမန်တော်ဝတ္ထုတောင်းဆိုတော့ကျွန်တော်ဖတ်တဲ့အခါမှာအစပိုင်းမှာတပရှောလူဘောလူနဲ့ပါဏပနဲ့အမြဲတမ်းနာမည်တွဲပြီးဖော်ပြတမန်တော်ဝတ္ထုရဲ့အစပိုင်းမှာဘလို့ဖော်ပြတယ်ဆိုတော့ပါဏပနဲ့ဘောလူပါဏပနဲ့ဘောလူပါဏပနဲ့ဘောလူဒါပေမဲ့နောက်ပိုင်းမှာကြည့်တဲ့အခါမှာတော့ဘောလူနဲ့ပါဏပဘောလူနဲ့ပါဏပအဲလိုဖြစ်လာပါဏပဟာမထင်ဘောနောက်ဆုံးဆက်ကြည့်တဲ့အခါမှာပါဏပမရှိတော့ဘောလူဘောလူဘောလူဖြစ်သွားတယ်ဆိုတော့တာဟာတကယ်ကိုစင်မှန်တော့နှလုံးသားပိုင်ရှင်ဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်တော့သူ့ပုံသက်သူကတော့သူဟာသူ့ကိုသူမလိန်လေခဲ့ပဲနဲ့မင်္ဂလာစွာယူသားစွာပြုမှုလေတကယ်ကိုစိတ်ချတဲ့သူဖြစ်တယ်သူ့ရဲ့တမာတိသူ့ရဲ့ဂုံအသေးဟာကနဦးအသင်းတော်မှာတကယ်ကိုအထင်ကရဖြစ်လာတယ်သူအထင်ကရဖြစ်အောင်လုပ်နေတာမဟုတ်ဘူးသူ့ရဲ့ဆက်ကပ်ခြင်းနဲ့ယူသားမှုကအလိုအလျောက်ကိုထင်ပေါ်သွားပါလေဒါကြောင့်ထင်ပေါ်အောင်ဘယ်တော့မှကျွန်တော်မလုပ်ရပါဘူးကျွန်တော်တို့ယူသားစွာဖရာအတွက်ဆက်ကပ်ဖို့ပဲလုပ်ရတယ်
နောက်တစ်ခုကတော့ဘာနဘာဟာတန့်ရှင်းသောဝိညာဉ်တော်ကိုမတိကျေကျွင်မပြုတ်ဘဲနဲ့ဝိညာဉ်တော်ကိုတိမှဝန်ခံခဲ့ပါအရာဝတ္ထုများကိုချစ်မြတ်နိုးဖို့မဟုတ်ဘဲနဲ့လူတွေကိုစတင်ချစ်မြတ်နိုးနိုင်ခြင်းသည်ဘုရားသခင်တကောတော်ဖြစ်တယ်ဆိုတာသူကောင်းကောင်းသိတယ်ကျတော့အသိတော်ဆိုတာကကျွန်တော်တို့အလုပ်လုပ်တဲ့ခါမှာလူနဲ့ပဲအလုပ်လုပ်ရမှာမဟုတ်ပါဘူးညင်ရတဲ့လူနဲ့အလုပ်လုပ်တာဖြစ်ပေမဲ့တကယ်ပဲအသိတော်ဆိုတာကမြင်လို့မရတဲ့အသိတော်ရဲ့ဦးကောင်းခရစ်တော်ကိုတိုင်ကပါဝင်နေတယ်ဆိုတာကိုပါဏပကကောင်းကောင်းသိတယ်။အဲကြောင့်တမန်တော်ကြီးကိုလုံးဝရခိုင်နှုန်းအပြည့်သူရဲ့ရှိသမျှတော့ရအားလုံးကိုအပ်ပလိုက်တယ်။တမန်တော်ကြီးကလည်းအဲ့ဒီရအတွက်လိုအပ်တော့ရအားလုံးမှသူတို့သုံးကြ။နော်။ဒါကြောင့်အာဏိတို့ကတော့မဟုတ်ဘူး။သူတို့ကလူလောက်ပဲမြင်တယ်။နော်။ဝိညာဉ်တော်ကိုမမြင်ဘူး။အသင်းတော်ဦးကောင်းခရစ်တော်ကိုသူတို့မမြင်တွေ့ခဲ့ကြဘူးဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါဆိုဒီအဖြစ်ပြက်ကနေပြီးတော့ဖယားသခင်ဟာဘယ်သူလဲဆိုတာကိုကျွန်တော်ကြည့်တဲ့အခါမှာနံပါတ်1ဖယားသခင်ဒီပါဏပကဲ့သို့ယောသားဖြူစင်စွာအစေခံခြင်းကိုလေးမြတ်ပြော့ချီးမြှောက်တယ်ဆိုတာတွေ့ရမှာဖြစ်ပါနံပါတ်2ကတော့ဖယားသခင်ဒီအာဏိကဲ့သို့မယောသားသောသဘောအားဖြင့်နှိမ့်ချလှုပ်ယူခြင်းကိုမုန်းသီးတယ်နှိမ့်ချသလိုလိုရက်ရိုးသလိုလဲအဲ့ဒါကလှုပ်ယူတာဖြစ်တယ်တကယ်ကိုယိုးသားခြင်းမရှိဘူးအဲ့ဒါကိုဘုရားမုံတီးတော်ဘုရားဖြစ်တယ်ဆိုတွေ့နိုင်တယ်နောက်တစ်ခုကတော့ဘုရားသခင်ဒီသူ၏အစေခံတပည့်တော်များနဲ့ထတ်သူယက်တီပြီးတော့အသင်းတော်ကိုတည်ဆောက်လိုက်ရှိတယ်လို့ကျွန်တော်တွေ့နိုင်ပါတယ်အဲ့တော့ကျွန်တော်တို့ယုံကြည်သူများအနေနဲ့အသင်းတော်မှာကောင်းဆောင်တဲ့အတူထတ်သူယက်တီပြီးတော့အစေခံပါဝင်ခြင်းဟာအင်မတန်ကိုမင်္ဂလာရှိပါလိမ့်မယ်အဲ့တော့ကတော့ဘုရားသခင်ဒီသူ့အသင်းတော်၌လောကီဆန်တဲ့လောက်ရများကိုပြန်ထန်စွာရှုံကြပါလေ။မယုံကြည်သူတွေကတော့ပေးလို့ရင်ပေးလို့ကြောင်းကိုပါလို့ရတယ်။အနိုင်ရနေမှာကပီးရေးထိုးရတယ်နော်။စာရွက်နဲ့အတန်အကျယ်ကြီးနဲ့ကြေညာရတယ်နားမဲဒီ။ဆိုတော့ဒီမှာအာရဏိနဲ့ရှဖိရေဟာလဲတပည့်တော်ရဲ့ရှေ့မှာငါတို့လည်းလှူဒန်းပါတယ်ဆိုတာကိုပေါ်လွန်ထင်ရှားလိုတာဖြစ်မယ်။အဲ့ဒီလိုလောကီလောကသားတွေရဲ့လောကီဆာနဲ့ပြုမှုမှုမျိုးအဲ့ဒီရာကိုဘုရားကမုံပါလေနောက်တစ်ခုကတော့ရက်ရောဆိုတော့ဘုရားသခင်နဲ့ပတ်သက်တဲ့ရာကိုလေ့ချက်ပြရမှာဖြစ်ပါတယ်ဆိုရင်နောက်ဆုံးအနေနဲ့ဒီဖြစ်ပျက်ကနေကျွန်တော်တို့လေ့လာတဲ့အခါမှာကျွန်တော်သင်ခန်းစာဘာယူနိုင်တယ်လဲဆိုရင်တော့နံပါတ်1ဘယ်လောက်လဲဆိုတာထက်ဘယ်လိုလဲဆိုတာအရေးကြီးပါတယ်ဘာလုပ်တယ်လဲဆိုတာအထက်ဘယ်လိုလုပ်တယ်လဲဆိုတာရည်ကြီးပါမယ်နော်အာဏိနဲ့ရှိပြီဘယ်လောက်ပါတယ်လဲဘာနှပကဘယ်လောက်လဲဆိုတာအထက်အရေးအတွက်နဲ့ဘယ်အရာလဲဆိုတာအထက်အရေးအတွက်လည်းလိုအပ်ပါပမာဏများများလေးများလေးကောင်းလေပဲဒါပေမဲ့ပမာဏတော့များတယ်စိတ်နေသဘောထားမမှန်မှုဆိုရင်အဲ့ဒါပြဿနာကြီးမှာဒါကြောင့်ကျွန်တော်တို့ဘာလုပ်တယ်လဲကျွန်တော်တို့ဘလောက်လဲဆိုတာတဲ့ဘလို့နှလုံးသားနဲ့တင်းတော်မှာစီခံတယ်တပြည့်စီတယ်လဲကအစပန်းအိုးထိုးတာကအစုံ CSC တင်ကြတာချီမွမ်းတာအရှိမတချင်းဆိုတာကအစဘာရည်ရွယ်ချက်လဲဘာရည်မှန်းချက်လဲဘာကိုရချင်ပြီးလုပ်တယ်လဲဆိုတာကရန်ရည်ကြည့်ပါမယ်နောက်တစ်ခုသင်ခန်းစာကတော့ရက်ရောလိုအပ်သောတောင်းဆိုမှုအရာတဲ့ရဲ့ရဲ့ရောကြည်ဖြူစွာပံဝင်လိုက်ခြင်းဟာတပားသူကိုတက်တာစီပြီးတော့ကောင်းသောပုံသက်တည်အဖြစ်ထင်ရှားလာဖြစ်ပါတယ်အဲတော့လိုအပ်တဲ့နေရာမှာရဲ့ရောကြည်ဖြူခြင်းဟာတကယ်ကိုပုံသက်တည်ဖြစ်တဲ့သူတပားကိုလည်းတက်တာဝမ်းမြောက်ရှိပါတယ်နောက်တစ်ချက်သင်ခန်းစာကတော့ရဲ့ရောကြည်ဖြူစွာအစီခံခြင်းကဘုရားသခင်ကိုကြည်နှက်စေပြီးတော့မိမိကိုယ်ကိုပဟုပြုသောအစီခံခြင်းကဘုရားသခင်ကိုအမျက်ထွက်စေပြီးအချင်းချင်းကွဲပြားခြင်းနဲ့စိတ်ထိခိုက်စရာကိုတည်ဆောင်းလာပါအဲ့တော့အာရဏိရှိဖိဘာနပကအယတ်ပါနပရဲ့ပေးလိုခြင်းကလွတ်လပ်တယ်သူများကိုလည်းမချီနှောင်ဘူးသူ့ကိုယ်သူလည်းမချီနှောင်ထားဘူးဒါပေမဲ့အာရဏိရှိဖိရဲ့ပါဝင်ခြင်းကတော့သူတို့ကိုသူတို့ကိုလည်းချီနှောင်မိတယ်ဗမာနော်ဒီကိုလည်းမတက်မတာဖြစ်စီမိနော်သူတို့နှစ်ယောက်အဲ့လိုကြောင့်ရုပ်တရက်သေဆုံးသွားတာကိုကြားတဲ့ယုံကြည်သူတွေကလည်းစိတ်မချမ်းမြေ့စရာဖြစ်သွားတယ်နော်
ဆိုတော့တကြောင်ရဲ့ရောဘာနာပါရဲ့ရဲ့ရောကြည်ဖြူစွာပါဝင်လိုက်ခြင်းကတော့အိုးတမန်တော်တွေနဲ့အသင်းသားတွေအတွက်တကယ်ကိုတက်တာစီပေမဲ့နော်အာနဏိနဲ့ရှဖိရဲ့သူတို့ဟိုသူတို့ကိုပဲပဟိုပြုတဲ့အစီခံခြင်းကတော့ခရီးကိုလည်းစိတ်တိုးစေတယ်အချင်းချင်းကြားတယ်မလဲဒီအတိုင်းပါပဲကျွန်တော်တို့လည်းပဲအမှုတော်ထဲမှာပါဝင်တဲ့အခါမှာငါပဲလုပ်နေရတယ်ငါဘာလို့မှအတိမတ်မပြုဘူးဆိုတော့မိမိကိုယ်ကိုချီးမွမ်းအတိမတ်ပြုဖို့ပဟိုပြုတဲ့အစီခံခြင်းကသိကြတယ်အဲ့ဒီလူကအသင်းတော်ထဲမှာအလုပ်လုပ်လိုက်ရင်ပြဿနာစလာမှသိကြတယ်ဒါပေမဲ့လုံးဝရယူခြင်းအတိမတ်ပြုခြင်းအတွက်လုံးဝမပါပဲတကယ်ကိုကြည်ဖြူစွာအစီခံခြင်းကတော့တကယ်ပဲကြံ့နဲ့ယုံကြည်သူတွေအတွက်လေသူ့ရဲ့အစီခံခြင်းအားဖြင့်တက်တာတယ်ဝမ်းမြောက်ရတယ်လွတ်လပ်တယ်ပေါ့မဟုတ်လားဒါပေါ်တာမှမှန်တဲ့သူအစီခံပြီဆိုရင်ကြံ့နဲ့သူတွေလည်းမလွတ်လပ်တော့ဘူးသူလည်းပဲမလွတ်လပ်ဘူးဘယ်သူအတွက်မှလွတ်လပ်ခြင်းမရှိဘူးနော်ရန်ကိုကြောက်ဖို့ကောင်းပါလေဒါကြောင့်ဒီနေ့ဒီမှာရှိနေတဲ့ယုံကြည်သူတွေအားလုံးမှတ်ထားဖို့ကတော့မို့တာလှုပ်ခြင်းလိမ်လည်ခြင်းဟာဖရာသခင်နဲ့လုံးဝဆန့်ကျင်ဘက်ဖြစ်ပါလေအဲ့တော့ဒီမှာရှိတဲ့ကျွန်တော်ယုံကြည်သူများအားလုံးတပါးသူတွေကိုတက်တာစီတော်သူဖြစ်ဖြစ်တော့ပါတာစကားငါမျိုးရှိပါလေနံပါတ်1ကတော့အတိပြုပေးခြင်းနော်မင်းတော်တယ်မင်းကောင်းတယ်နော်မင်းလောက်တာရမ်းမနေဆိုတာအတိပြုပေးတာနောက်တစ်ချက်ကတော့တန်ဖိုးရှိတဲ့အချိန်နော်သာသမီတွေနဲ့အတူတင်သားတွေနဲ့အတူနော်ဇနီးမောင်နှံတွေတန်ဖိုးရှိတဲ့အချိန်ကိုအသုံးပြုခြင်းအဖြစ်တက်တာစီလို့ရတယ်နောက်တစ်ခုကတော့အစီခံပေးတဲ့အပြုအမူထောက်မတယ်ကူညီတယ်ဖြည့်ဆည်းပေးတဲ့အပြုအမူဟာလည်းသူ့တပောင်းတက်တာရှိပါတယ်နောက်တစ်ခုကတော့လက်ဆောင်လေးမတရားပေးခြင်းဟာလည်းသူ့တပောင်းတက်တာရှိပါတယ်နောက်တစ်ခုကတော့ကျင်နာတဲ့ထိတွေ့မှုပေးခြင်းမိပါရီသားသမီးတွေကိုပွေဖက်ရတယ်ထိတွေ့ပေးရတယ်အဲ့ဒီထိတွေ့ခြင်းဟာသူတို့ကိုအားဖြစ်စေတယ်ယုံကြည်မှုတွေတိုးစေတယ်မြတ်တောင်သူခံစားရတယ်နော်လုံးဝမထိတွေ့ခြင်းအယံနေပါတဲ့ကလေးဟာသူများကိုလည်းမကျင်နာတတ်တယ်လို့ကျင်နာခြင်းကိုလည်းသူပေးတတ်မှာမဟုတ်ဘူးဒါကြောင့်သူတပောင်းတက်တာစီခြင်းအတီးပြုပေးတတ်ပါနော်ချီကျူးတတ်ပါဂျေစုတင်တယ်လို့ပြောတတ်ပါနော်အစီခံတဲ့ပြုမှုလေးပေးပါလက်ဆောင်လေးပေးပါထိတွေ့မှုလေးပေးပါနောက်ဆုံးယူဆောင်စရာကတော့ယူယူရှင်းရှင်းပါပဲမယုံသားတော့အဲ့တော့ပြန်ကြည့်တဲ့အခါမှာအာနဏိနဲ့ရှဖိကဲ့သို့နော်ကျွန်တော်တို့ဟာသူ့တပားကိုကြောက်လန့်စေတဲ့သူစိတ်ထိခိုက်စေတဲ့သူမယောသားမှုအပြင်မိသားစုနဲ့အချင်းချင်းကိုဆိုးရွားတဲ့ပုံသက်တည်းကိုပေးနေတဲ့သူလားဒါမှမဟုတ်ရင်ဘာနာပါကဲ့သို့ကောင်းဆောင်များနဲ့အချင်းချင်းတွေကိုထောက်မတတ်တာစီပြီးကောင်းသောပုံသက်တည်းကိုပေးတဲ့သူလားဆိုတာမိကိုယ်ကိုပြန်စင်ဆိုင်အောင်အဲ့တော့ကျွန်တော်လုပ်စရာနံပါတ်1ကတော့မယောသားသောသဘောဖြင့်မိမိရဲ့အချိန်မိမိရဲ့ပန္တာအစွမ်းကိုအကျိုးမဲ့ဖြစ်စေသူမဖြစ်ပါနဲ့ကျွန်တော်ပါတော့ပါလိုက်တယ်ပေးတော့ပေးလိုက်တယ်အချိန်တွေတော့အများကြီးပေးတယ်ပန္တာအစွမ်းလည်းပေးလိုက်တယ်ဒါပေမဲ့မယောသားယောသားမှုမပါလာဘူးတကယ်ဘုရားသခင်ကိုကျေနပ်စေခြင်းတဲ့သဘောမပါလာဘူးဆိုရင်အဲ့ဒီအာရဏိနဲ့ရှဖိယေသူတို့မြေကွက်လဲရှုံးတယ်သူတို့ရဲ့တင်ထားတဲ့တဖို့ကိုလည်းမသုံးရဘူးတမန်တော်တွေကိုပေးထားတဲ့တဖို့လဲရှုံးတယ်အကုန်ရှုံးတယ်အလုံးဝကျိုးမဲ့ဖြစ်သွားတယ်။အဲကျွန်တော်တို့မိသားစုမှာဖြစ်စေအိမ်မကိစ္စမှာဖြစ်စေကျွန်တော်တို့လုပ်ငန်းခွင်ထဲမှာဖြစ်စေကျွန်တော်တို့ရဲ့အလုပ်လုပ်ခြင်းအားလုံးဟာဘုရားသခင်ကျေနပ်ဖို့လုပ်ရင်အဲ့ဒီရတဲ့အားလုံးအတွက်ဘုရားသခင်ရှင်မှာအခရှိတယ်။ဒါကြောင့်အချိန်ဤပန္တာရဲ့အစွမ်းဤကိုအလကားသဘောထားမယောသားခြင်းအပြင်မဖြုံးတီးဖို့ရအတွက်နံပါတ်1ဖြစ်ပါတယ်။နံပါတ်2ကတော့ယောသားဖြူစင်သောသဘောအပြင်သိရဲ့ဘန္တာသိရဲ့အချိန်သိရဲ့အစွမ်းကိုတပါးသူတွေကိုတက်တာစီဖွင့်ရအတွက်အသုံးပြုခြင်းအပြင်သခင်ကိုကျေနပ်စေတဲ့သူဖြစ်ဖို့ရအတွက်အားပေးခြင်းဖြစ်ပါလေ။အဲတော့ကြားတဲ့သူပြီးအားလုံးပေါ်ဖျားရှင်အထူးပဲကောင်းချီးရှိပါစေ။ဒါဆိုရင်ခဏလေးကျွန်တော်